ကဲဒီနေ့တော့ကျွန်တော်တို့ no gain no light လေးကြည့်အောင် also game TH16 FA608 ပေါ့နော်ဒီကောင်လေးတွေdesign ကဘယ်လိုလဲ specification ကဘယ်လိုလဲတစ်ချက်ကြည့်မယ်ပေါ့နော် MOC လေးshare ပဲဒါဒီ TH ကဒီပေါ်မှာဖြစ်သွားမှာပေါ့နော်ဒါတော့ also ထုတ်တဲ့ game တွေပါပဲလေဝင် latest stint တွေလည်းနည်းနည်းလေး design change သွားမယ်ပုံမှန် DUF တွေနဲ့ပေါ့နော်နောက်ကို shake ကထွက်တဲ့ပုံစံလေးဖြစ်သွားမယ်ဒါကတော့ထုံးစံတိုင်းပေါ့နော်ဟို indicator မီးတွေကတော့ထုံးစံတိုင်း crossing လေးပေါ့နော်ဒါကတော့ကူနီဟွာတွေပေါ့နော်ဒီဇိုင်းကတော့လုံးဝချွတ်စင်Okay သူရဲ့ CPU ကတော့ကျွန်တော်တို့ Ryzen 7 H260 260ပေါ့နော် AMD Ryzen 7 H 260 series ဖြစ်မယ်ပေါ့နော်ဟို latest CPU တွေပဲပေါ့နော် Ryzen 7ဟိုမှာကြိုက်တဲ့ချက်ကတော့ Nvidia RTX 5050 8GB ပါဝင်သွားမယ်အဲ့တော့ Nvidia ဟိုမှာ50 series နဲ့သုံးချင်တဲ့လူတွေဆင်ပြေမယ်နောက်ကြိုက်တဲ့ချက်ကတော့ကျွန်တော် screen ပေါ့နော် screen က16လက်မ WHD pixel ပိုတောင်းသွားမယ်ပြီးတော့ကျွန်တော်တို့165ပေါ့နော်165 Hz ရမယ် frame rate ကဒီဇိုင်းကတော့ Paris style မျိုးချိုးထားတယ်တိုက်စီပါမယ်တနာဘော4ဖြစ်သွားမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ network port တွေလည်းအရှင်းမယ်ဒါရထိုးစံနိုင်မှာပဲဒီကတော့သူရဲ့ design ပေါ့နော် RAM ကတော့ 16GB DDR5 ဖြစ်မယ် storage ကတော့512 Gen 4နဲ့လာမယ်နောက်ထပ်အရင်မိုက်တဲ့ချက်ကပါလဲဆိုရင် battery ပေါ့နော် battery က90 watt hour ပါတယ်အဲ့တော့ gaming တစ်လုံးမှာ90 watt hour ကမိုက်တယ်ပေါ့နော်ဒါပေမဲ့ high performance ကျွန်တော်တို့ဒီ50 series တွေ40 series တွေအကုန်လုံးပါပဲ gaming laptop တွေရဲ့ GPU performance ကောင်းထွက်ဖို့အတွက်ကတော့ကျွန်တော်တို့ power ကျွေးရမယ်ပေါ့နော်အဲ့တော့ဒါပေမဲ့လည်း90 watt hour ပုံမှန်ပေါ့နော် game မစော်ဘူး heavy software တွေမသုံးဘူးဟိုပုံမှန်ကိစ္စတွေပဲသုံးမယ်လုပ်ငန်းတွေပဲသုံးနေမယ်ဆိုရင်တော့90 watt hour တကယ်ကို performance ဖြစ်စေမှာပါကဲ highlight တွေကတော့ကျွန်တော်တို့က DDR5 16GB ရမယ် RTX 5050ရမယ် latest CPU Ryzen 7 H260 ကိုသုံးရမယ်နောက်ထပ်90 watt hour battery ပါတယ်ပေါ့နော်ဒီ gaming လေးတွေလည်းယူအားပေးနိုင်ပါတယ်